ကျွန်တော်တို့ရဲ့ channel ကိုကြည့်ရှုအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ပေါ့နော်ဒီနိုင်ငံရေးဖြစ်ပေါ်ပြောင်းလဲမှုတွေပါပေါ့နော်ကျွန်တော်ကိုပြည်သူတွေကမေးတယ်ပေါ့နော်မေးခွန်းတွေတခုမင်းသားကြီးရေးတဲ့မင်းသားကြီးကပေါ့နော်ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုပေါ့နော်ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုတောက်လျှောက်ပေါ့နော်ကျွန်တော်တို့ထောက်ပြဝေဖန်မှုတွေလုပ်ခဲ့တယ်ပေါ့နော်ဒီလိုပဲမင်းသားကြီးကယနေ့နိုင်ငံတော်စီမံအချုပ်ကြီးကောင်စီဥက္ကဋ္ဌပေါ့နော်တက်မတော်ကာဝေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအွန်လိုင်းကိုပေါ့နော်ဝန်ရထောက်ခံတယ်ပေါ့နော်ကျွန်တော်ပြန်ပြောပါမယ်ကျွန်တော်ပြည်သူတွေမေးတဲ့မေးခွန်းလေးနော်ဒီမေးခွန်းလေးကကျွန်တော်ဒီနေ့မှဖြေဖို့အတွက်အစနစ်ဖြစ်ပြီးထင်လို့ဒီမေးခွန်းကိုကျွန်တော်ပြန်ဖြေပေးတာပါကျွန်တော်ချစ်ခင်ကြတဲ့ပြည်သူတွေမေးတဲ့မေးခွန်းကတော့မင်းသားကြီးပေါ့နော်မင်းသားကြီးကဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုပေါ့နော်ကျွန်တော်တို့အဆက်မပြတ်ပေါ့နော်တောက်လျှောက်ပေါ့နော်NLD ပါတီအာဏာရှိတဲ့အချိန်မှာရောယနေ့အချိန်မှာရောဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီပေါ့နော်ထောက်ပြဝေဖန်မှုတွေများစွာပြုလုပ်ခဲ့တယ်ပေါ့နော်အဲ့လိုထောက်ပြဝေဖန်မှုတွေများစွာပြုလုပ်ခဲ့တာဘာအတွက်ကြောင့်လဲပေါ့နော်အဲ့မိကုန်းမေးတယ်ပြီးတော့မင်းသားကြီးပေါ့နော်ယနေ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌပေါ့နော်တက်မတော်ကာဝေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုပေါ့နော်ဝန်ရထောက်ခံအားပေးတယ်ပေါ့နော်အဲ့ဒါလည်းဘာကြောင့်လဲပေါ့နော်ကျွန်တော်မိကုန်းမေးတယ်ပေါ့နော်ကျွန်တော်ဒီညလိုက်မှာတော့ကျွန်တော်ပြောမှာတော့ကျွန်တော်ပြန်ဖြေမှာတော့เนาะပြည်သူတွေမေးတဲ့မေးခွန်းတွေကကျွန်တော်ပြန်ဖြေမှာတော့ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုပေါ့เนาะကျွန်တော်ဒေါ်အောင်ဆန်းစုကြည်အာဏာရှိတဲ့အချိန်အရောเนาะကျွန်တော်တို့ရွေးကောက်ပွဲမှာမဲလိမ်မဲခုမဲညစ်မဲမဲတမာမှုတွေလုပ်ခဲ့တဲ့အချိန်အရောယနေ့ကျွန်တော်နိုင်ငံတော်မှာပေါ့เนาะကျွန်တော်တို့အကြံဖက်မှုတွေဖြစ်ပေါ်စုဘူးအကြံဖက်မှုတွေဖြစ်ပေါ်တဲ့အချိန်ဒီပေါ့เนาะကျွန်တော်တောက်လျှောက်ဒီဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုထောက်ပြဝေဖန်မှုတွေလုပ်ခဲ့တဲ့အရာတွေကတော့ပေါ့เนาะကျွန်တော်လက်တော်အောင်ဆန်းစုကြည်နဲ့ကပုဂ္ဂိုလ်ကြီးကမုန်းနှီးမှုလည်းမရှိဘူးเนาะကျွန်တော်လက်သူနဲ့ကမြေကဲသူမှမပတ်သက်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ပါတီနိုင်ငံရေးသမားမဟုတ်ဘူးเนาะအဲ့တော့ဒေါ်အောင်ဆန်းစုကြည်အစိုးရခင်ပါလေကျွန်တော်ကအတိုက်ခံပါတီကဟိုကျွန်တော်ဥက္ကဋ္ဌလည်းမဟုတ်ဘူးလွှတ်တော်အမတ်လည်းမဟုတ်ဘူးပါတီဝင်လည်းမဟုတ်ဘူးเนาะဒီလိုပဲ NLD ပါတီထိပ်ပိုင်းပုဂ္ဂိုလ်တွေနဲ့ကျွန်တော်တွေကလည်းဘလို့မှမပတ်သက်ဘူးဘာကြောင့်မပတ်သက်လဲဆိုတော့ NLD ပါတီထိပ်ပိုင်းပုဂ္ဂိုလ်တွေနဲ့ကျွန်တော်လည်းပတ်သက်အောင်လဲကျွန်တော်ကเนาะကျွန်တော်ကပြောခဲ့သူပဲပါတီတစ်ခုခုကကျွန်တော်ကဥက္ကဋ္ဌလည်းမဟုတ်ဘူးကျွန်တော်เนาะလွှတ်တော်ကိုယ်စားလည်းမဟုတ်ဘူးအဲ့ပါတီဝင်လည်းမဟုတ်ဘူးเนาะဒါပေမဲ့ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုကျွန်တော်ဘာကြောင့်ပေါ့เนาะထောက်ပြဝေဖန်မှုတွေလုပ်ခဲ့ရလဲဆိုတော့ကျွန်တော်တိုင်းပြည်ကျွန်တော်လူမျိုးကျွန်တော်ဘာသာကျွန်တော်သာသနာအတွက်လုပ်ခဲ့တာเนาะကျွန်တဲ့အကြောင်းတရားတစ်ခုမှမရှိဘူးเนาะအမုန်းလည်းမရှိဘူးကျွန်တော်เนี่ยเนาะကျွန်တော်တိုင်းပြည်ကျွန်တော်လူမျိုးကျွန်တော်ဘာသာသာသနာပေါ်ထိခိုက်လာနိုင်တဲ့အကြောင်းတရားတွေဖြစ်ပေါ်လာတဲ့အတွက်ကျွန်တော်ထောက်ပြဝေဖန်မှုတွေလုပ်ခဲ့တာเนาะဒီနေ့ချိန်ထိလည်းကျွန်တော်ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီမြန်မာနိုင်ငံရေးလောကကြီးပက်ကွယ်သွားကြိုးစားလှုပ်ဆောင်နေတယ်เนาะ။ဒါကြောင့်ဆိုတော့ကျွန်တော်နိုင်ငံရဲ့အဲပေါ့နော်ဒီနိုင်ငံရေးတမိုင်းမှာဒေါ်အောင်ဆန်းစုကြည်ကြောင့်ပဲကျွန်တော်တိုင်းပြည်ဟာမဖြစ်တဲ့ပေါ့နော်အဖြစ်ပြက်တွေဖြစ်ခဲ့တယ်မလူလားတဲ့အကြောင်းတရားတွေဖြစ်ခဲ့တယ်။ဒီနေ့ကျွန်တော်တို့တိုင်းပြည်စီးပွားရေးကျန်းမာရေးပညာရေးနှိမ့်ချနေတယ်ဆိုတာလေဒေါ်အောင်ဆန်းစုကြည်ကြောင့်ပဲเนาะဒေါ်အောင်ဆန်းစုကြည်ကြောင့်ပဲဒါလေးတွေကိုကျွန်တော်ဒီညလိုက်မှာအကြံပေးရှင်းပြမယ်အချင်းချင်းလေးကျွန်တော်ပြောချင်တာကတော့ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီတိုင်းပြည်ကို၅နှစ်အုပ်ချုပ်သွားတယ်။အဲ့ဒီ၅နှစ်အတွင်းမှာသူတို့ရဲ့နော်အုပ်ချုပ်စီမံခန့်ခွဲမှုတွေဘလောက်ထိနော်ကောင်းလဲမကောင်းလဲဆိုတာဒီနေ့အဖြစ်ပြက်ကိုကြည့်ပါတော့နော်။ကျွန်တော်တို့မိသားစုအချင်းချင်းမောင်နှမအချင်းချင်းသွေးကွဲကုန်ပြီနော်။သားသမီးတွေကမိဘကိုမိဘလူမသိတော့ဘူးနော်။ဒီလိုပဲတန်ငယ်ချင်းမိတ်ဆွေတွေသွေးကွဲကုန်ပြီနော်။တန်ငယ်ချင်းမိတ်ဆွေတွေသွေးကွဲကုန်ပြီနော်။ဒါပေမဲ့ကျွန်တော်တို့လူမျိုးတွေသွေးကွဲကုန်ပြီเนาะကျွန်တော်လူမျိုးတွေသွေးကွဲကုန်ပြီသူပဲငါနဲ့မတူငါရရင်သူဆိုပြီးတော့เนาะ NLD ပါတီကိုထောက်ခံဝန်ရံနဲ့ယနေ့ NUG ဆိုတဲ့အစိုးရနဲ့ပတ်သက်တဲ့ PDF ဆိုတဲ့အကြံဖက်အဖွဲ့အစည်းတွေရဲ့လူမဆန်စွာတပ်ဖြတ်မှုကြောင့်ကျွန်တော်မြန်မာနိုင်ငံအနှံ့ပြားမှာเนาะကျွန်တော်ရဲ့ကြီးအုပ်ချုပ်ရေးမှုတွေအပြစ်မဲ့ပြည်သူတွေအခြားပါတီကဘောနော်ကျွန်တော်သက်ဆိုင်တဲ့ဘောနော်တော်တော်အမတ်တွေကျွန်တော်ပါတီဝင်တွေဒီလိုပဲကျွန်တော်တိုင်းပြည်ရဲ့လူမျိုးတော်ဝင်ထမ်းဆောင်နေတဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့တွေမြန်မာတပ်မတော်သားတွေတွေးမြင်ကြနေရတယ်။ဒါယနေ့မြဝါထင်ထင်တွေ့မြင်နေရတဲ့ကျွန်တော်တို့ရဲ့မြင်ကွင်းတွေပဲเนาะ NLD ပါတီဘယ်လောက်ထိကောင်းလဲမကောင်းလဲဆိုတာယနေ့အဖြေပေးတယ်เนาะဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီအုပ်ချုပ်ခဲ့တဲ့9နှစ်ထဲ9နှစ်ထဲအုပ်ချုပ်ခဲ့တာတိုင်းပြည်เนาะအဲ9နှစ်ထဲမှာကျွန်တော်တိုင်းပြည်ဘယ်လောက်ထိပြိုကွဲသွားလဲဆိုတာခင်ဗျားတို့ယနေ့အတွေ့ပဲเนาะယနေ့ခင်ဗျားတို့ကိုတွေ့ပဲเนาะကျွန်တော်တို့ညီကိုမောင်နှမအချင်းအရင်နေရောเนาะညီကိုမောင်နှမအရင်နေရောသွေးကွဲကုန်ပြီဒီလိုပဲအဖေနဲ့
အမေနဲ့တာသမီတွေနော်သူကွဲကုန်ပြီဒီလိုပဲမိတ်ဆွေတက်ငယ်ချင်းတွေသူကွဲကုန်ပြီနော်ပြည်သူချင်းချင်းသူကွဲကုန်ပြီဒီလိုပဲပါတီအချင်းချင်းသူကွဲကုန်ပြီအဲ့ပါတီအချင်းချင်းသူကွဲတယ်ဆိုတဲ့နေရာမှာကျွန်တော်ချွန်ချက်အနေနဲ့ပြောမယ်ကျန်တဲ့ပါတီတွေကတော့အန်အန်ဒီပါတီနဲ့ပတ်သက်တဲ့နော်ဒေါအောင်ဆန်းစုကြည်နဲ့ရောအန်အန်ဒီပါတီထိပ်ပိုင်းပုဂ္ဂိုလ်တွေနဲ့ရောအန်အန်ဒီပါတီဝင်တွေကိုတိုက်ခိုက်တာမရှိဘူးဒါပေမဲ့အန်အန်ဒီပါတီဝင်တွေကတော့အခြားပါတီဝင်တွေကိုနော်တိုက်ခိုက်လားမတိုက်ခိုက်လားဆိုတာခင်ဗျားတို့ကိုယ်တွေးခန်းစားနေရတယ်နော်ဒီဖြစ်ဖြစ်ရခဲ့တဲ့ကျွန်တော်တို့ဒီနိုင်ငံရေးပြောင်းလဲမှာနော်ငါနဲ့မတူငါရံဆိုပြီးတော့တက်မှတ်ပြီးတော့ကျွန်တော်တို့ SP လုတ်ခဲ့တာဒီဒလန်လူဆွဆွဲခဲ့တာဒီနော်ဒလန်လူ SP လုတ်ခဲ့တာဒလန်လူဆွဆွဲခဲ့တာဒီယနေ့မြန်မာနိုင်ငံမှာရှိတဲ့နော်အပြစ်မဲ့တဲ့ပြည်သူတွေနော်အပြစ်မဲ့တဲ့ပြည်သူတွေရကြီးအုပ်ချုပ်ရေးမှုတွေနော်ကျွန်တော်တို့အခြားပါတီဝင်တွေကျွန်တော်တို့မြန်မာနိုင်ငံရတက်ဖွဲ့တွေမြန်မာတက်မတော်သားတွေတွေးမြေကြနေတယ်ဆိုတာ NLD ပါတီကပဲလုတ်ဆောင်နေတာနော်ကျန်တဲ့ပါတီတွေကငါနဲ့မတူငါရံဆိုပြီးတော့ပြန်လဲတိုက်ခိုက်တာမရှိဘူးနော်မြန်မာနိုင်ငံမှာနော်အမုံပေါအောင်ပေါ့နော်ပြည်သူတွေအချင်းချင်းတွေးကွဲအောင်ပေါ့နော်အမုံပေါအောင်လှုပ်ဆောင်ခဲ့တာ NLD ပါတီပဲဒါယနေ့မြန်မာဂျုံတွေ့နေရတဲ့ကျွန်တော်ဒီ6လအကျော်အတွင်းမှာဂျုံတွေ့နေရတဲ့တော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံလက်ရှိအခြေအနေပဲကျွန်တော်ဒေါအောင်ဆန်းစုကြည်ကိုဘာကြောင့်မကြိုက်လဲကျွန်တော်အများနဲ့ပြောတယ်ကျွန်တော်ဒေါအောင်ဆန်းစုကြည်ကိုမကြိုက်ဘူးဘာကြောင့်ဆိုတော့ဒေါအောင်ဆန်းစုကြည်ကကျွန်တော်နိုင်ငံလွတ်လပ်ရေးဖခင်ကြီးတက်မတော်ပေါ့နော်တက်မတော်တီထောင်သူဘူဂျုံအောင်ဆန်းနော်ဘူဂျုံအောင်ဆန်းကျွန်တော်တို့ရဲ့ဖခင်ဘူဂျုံအောင်ဆန်းလိုပဲသူ့ရဲ့အမေဒေါခင်ကြီးဒီတားနေမူလာတာပေါ့ဒေါအောင်ဆန်းကြီးဒါပေမဲ့ဒေါအောင်ဆန်းစုကြည်ကငယ်စဉ်ဘဝတည်းကနော်သူ့ရဲ့ငယ်စဉ်ဘဝတည်းကဒေါခင်ကြီးနဲ့အတူနိုင်ငံရဲ့ချားကိုထောက်ခွာသွားတယ်မဟုတ်အဲ့မှာလဲကျွန်တော်နိုင်ငံတော်ကထောက်ပံ့တဲ့နော်ပါဦးနေဝင်ခဲ့ပေါ့အဲ့ခင်ဗျာဦးနေဝင်အစိုးရထောက်ပံ့မှုနဲ့ကြောင်းနေတက်ခဲ့တယ်အဲ့လိုပဲနိုင်ငံရဲ့ချားမှာပဲသူကအိမ်အောင်ပြုခဲ့တယ်နော်ကျွန်တော်နိုင်ငံလွတ်လပ်ရေးဖခင်ကြီးတက်မလို့တထောင်ယူဘူဂျုံအောင်ဆန်းရဲ့သမီးကသူအိမ်အောင်ပြုခဲ့တဲ့အိမ်အောင်ကကျွန်တော်တို့မြန်မာလူမျိုးမဟုတ်ဘူးနော်ကျွန်တော်နိုင်ငံကိုနှစ်ပေါင်း100ကျော်ကျင့်ပြုသွားတဲ့အင်္ဂလိပ်ကလဖြူနယ်ချဲအင်္ဂလန်နိုင်ငံသားမိုက်ကယ်အဲရစ်ကိုယူခဲ့တာနော်မိုက်ကယ်အဲရစ်ကိုယူခဲ့တာဒါတော့အောင်ဆန်းစုကြည်ရဲ့မြန်မာပြည်ထွက်ခွာသွားပြီလို့နော်လှုပ်ဆောင်ခဲ့ပုံတွေပေါ့နော်ဒီလိုပဲကျွန်တော်နိုင်ငံမှာ1988ခုနှစ်မှာကျွန်တော်နိုင်ငံမှာလူအုံချောင်းဖြစ်ခဲ့တယ်နော်အဲတုန်းကကျွန်တော်တို့မဆက်လာပေါ့နော်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီအဲ့ခေတ်မှာကျွန်တော်လူအုံချောင်းဖြစ်ခဲ့တယ်အဲ့မှာကျွန်တော်တို့နိုင်ငံတော်အနာဘောနော်အဲတုန်းကကျွန်တော်တို့ကာဝေးစီတို့နော်ပုဂျိုကြီးစောမောင်ကနိုင်ငံတော်အဲ့အချိန်ကြီးရောက်ထင်းထင်းခဲ့တယ်အဲ့မှာပဲဒေါ်အောင်ဆန်းစုကြည်ကဒေါခင်ကြီးရဲ့ကျမ်းမာရေးအချိန်ကြီးရောက်မြန်မာနိုင်ငံကိုပြန်ရောက်လာခဲ့တယ်နော်မြန်မာနိုင်ငံပြန်ရောက်လာခဲ့တယ်အဲ့လိုပဲ88လူလူအုံကြွားမှုမှာဒေါ်အောင်ဆန်းစုကြည်ဟာဘုဂျုတ်သမီးဆိုတဲ့မျက်နှာနဲ့နိုင်ငံလောကတွေကိုစတင်ဝင်ရောက်လာတယ်နိုင်ငံလောကတွေကိုစတင်ဝင်ရောက်လာတယ်အဲ့ဒီစတင်ဝင်ရောက်လာတဲ့ခါကစပြီးဒေါ်အောင်ဆန်းစုကြည်ကျွန်တော်တို့တိုင်းပြည်ကိုဒုက္ခပေးတော့တာပဲနော်ဒေါ်အောင်ဆန်းစုကြည်ကျွန်တော်တိုင်းပြည်ဒုက္ခပေးတော့တာပဲနော်ယနေ့ကျွန်တော်တိုင်းပြည်စီးပွားရေးကျန်းမာရေးပညာရေးအဖက်ဖက်ကနေမားနေတယ်ဆိုတာဒေါ်အောင်ဆန်းစုကြည်ကြောင့်ပဲနော်1980ရှင်မလူလူအောင်ကြောင်းဖြစ်ခဲ့တယ်ထောင်ပေါ့နော်1988မှာကျွန်တော်လူလူအောင်ကြောင်းဖြစ်ခဲ့တယ်1990မှာကျွန်တော်တို့ဘုရားကြီးပေါ့နော်ဦးတန်းရွှေဦးဆောင်နဲ့ကျွန်တော်နဝတ္တနာအဖခတိပေါ့နော်ဆက်ဆက်တိုင်းပြည်အုပ်ချုပ်ခဲ့တယ်အဲ့မှာကျွန်တော်တို့ဦးတန်းရွှေကဘုရားမူကြီးဆိုတယ်တော့ကျွန်တော်တက်မတော်ကာဝေးဦးရရာတို့ရယူခဲ့တယ်ပေါ့နော်အဲ့ဒီကာလတွေမှာလည်းဒေါ်အောင်ဆန်းစုကြည်နဲ့ဘုရားမူကြီးပေါ့နော်ဦးတန်းရွှေတို့တွေ့ဆုံပြီးတော့နိုင်ငံရေးနီးကိုနိုင်ငံရေးနဲ့ဖြည့်ရှင်းဖို့ကျွန်တော်တို့တောင်းဆိုမှုတွေလုပ်ခဲ့တယ်ဆိုတာတွေးဆွန်ဆွေးနွေးမှုတွေလုပ်ခဲ့တယ်ဆိုတာကျွန်တော်တို့တွေကြားသိရတယ်ပေါ့ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်ကအဲ့ချိန်တုန်းကလည်းကျွန်တော်တို့တိုင်းပြည်ကိုစစ်အာဏာရှင်စနစ်ပေါ့နော်စစ်တပ်ကအုပ်ချုပ်နေတယ်ဒါကြောင့်ဒီစစ်တပ်အုပ်ချုပ်နေတဲ့တိုင်းပြည်ကိုစီးပွားရေးပိတ်ဆို့ပေးပါဆိုပြီးတော့ကဘာကိုဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းခဲ့တယ်ဒီဒေါ်အောင်ဆန်းစုကြည်ရဲ့တိုက်တွန်းမှုကြောင့်ပဲကျွန်တော်တို့နိုင်ငံအတွင်းမှာလာရောက်ရင်းနှီးမြှုပ်နှံနေတဲ့ပြည်ပနိုင်ငံတွေကစီဝိုင်းလုပ်ငန်းတွေထွက်ခွာသွားတယ်။ဒါလေးတွေပြန်လေးလာကြည့်ပါနော်။တမိုင်းမှတ်တိုင်နေနဲ့တရှိပါတယ်နော်။ဒေါ်အောင်ဆန်းစုကြည်လောက်ခဲ့တဲ့မှတ်တိုင်နေအများကြီးရှိပါတယ်။ကျွန်တော်တိုင်းပြည်ကိုဒုက္ခပေးခဲ့တာနော်။ကျွန်တော်ခုနပြောခဲ့သလိုနော်။1988ကနေနော်ကျွန်တော်တို့2010အထိပေါ့နော်။ကျွန်တော်တို့ဥစောမောင်ခေကျွန်တော်တို့ဥတန်းရွှေခေပေါ့နော်။အဲ့ခေဒီမှာကျွန်တော်ဥတန်းရွှေခေမှာတော့ကျွန်တော်တိုင်းပြည်ဟိုပေါ့နော်။ဒေါ်အောင်ဆန်းစုကြည်ရဲ့နော်ကဘာကြီးကိုစီဝိုင်းပိတ်ဆို့မှုတွေကြားရတဲ့ကနေတိုင်းပြည်ရဲ့ကျွန်တော်တို့လိုအပ်တဲ့เนาะအခြေခံအဆောက်အဦတွေလမ်းမဆက်သွေးရေးတွေကျွန်တော်တို့ပေါ့เนาะရေရလက်ဆက်ပေါ့เนาะရေရလက်ဆက်ပြီးတော့လက်ဆက်ရယူမှုတွေကျွန်တော်မြန်မာနိုင်ငံအနှံ့ပြပါเนาะပညာရေးပတ်သက်တဲ့ကျွန်တော်တို့အခြေခံအဆောက်အဦတွေအများကြီးတည်ဆောက်ခဲ့တယ်เนาะအများကြီးတည်ဆောက်ခဲ့တယ်ဦးသားရွှေကကျွန်တော်တို့ဒေါ်အောင်ဆန်းစုကြည်ရဲ့စီးပွားရေးပိတ်ဆို့မှုတွေကြားတဲ့နေကျွန်တော်တို့
တိုင်းပြည်ကိုတိဆောက်မှုများစွာလုပ်ခဲ့တယ်ဒါလေးကယနေ့လူငယ်တွေသိဖို့ကျွန်တော်ပြောတာပေါ့နော်ထင်ရှားတဲ့အနေနဲ့ကတော့ကျွန်တော်ယနေ့ဒီလိုဆိုတဲ့မျိုးအယူတည်ခဲ့တယ်ဒီလိုပဲရန်ကုန်နေပြီးတော့မန္တလေးအမြန်လမ်းမယူဖောက်လုပ်ခဲ့တယ်ဒီလိုပဲကျွန်တော်နိုင်ငံမှာရေရလက်ဆက်ကနေပြီးတော့ရအောင်နော်လက်ဆက်ထုတ်လုပ်ပြီးတော့တနိုင်ငံလုံးတိုင်းတာနဲ့ပေါ့နော်ရာခိုင်နှုန်း30လောက်မီလီယံဆောင်ရွက်ပေးခဲ့တယ်ဒီလိုပဲယနေ့ကျွန်တော်တို့ပေါ့နော်ဒီတက်ကူတွေဒီကျွန်တော်ကြောင်းနေပေါ့နော်အချိန်ကမူလာတဲ့အလေနဲ့အထက်တန်းကြောင်းနေတက်ကူတွေပေါ့နော်ဒါလေးအများအပြားမြန်မာနိုင်ငံမှာပေါ့ဖွင့်နေပြီးခဲ့ပေါ့နော်ဒါဥတန်းရွှေခင်မှာပေါ့နော်ဒီလိုပဲကျွန်တော်နိုင်ငံလမ်းမဆက်တွေကောင်းအောင်လည်းဆောင်ရွက်ခဲ့တယ်ဟိုဘာဥတန်းရွှေခင်မှာပေါ့နော်ဒါတွေကဒေါအောင်ဆန်းစုကြည်အတော့အတိုက်ခံနော်ဒေါအောင်ဆန်းစုကြည်ကကျွန်တော်တို့နိုင်ငံတော်လူကြီးတွေညှိနှိုင်းတွဲဆုံမှုတွေလုပ်ပြီးမယ်လေကျွန်တော်တို့တိုင်းပြည်ပေါ့နော်ကျွန်တော်တို့တိုင်းပြည်ဟိုဖက်ဖက်ကနေပေါ့နော်ပိတ်ဆို့မှုတွေလုပ်ခဲ့တယ်သူ့ရဲ့တောင်းဆိုမှုတွေကတော့ယနေ့အချိန်မှာတော့လူငယ်လူတွေတိမှတ်တယ်ပေါ့အဲဒီကတော့ဒေါအောင်ဆန်းစုကြည်ကကျွန်တော်တိုင်းပြည်ကိုစစ်တကအုပ်ချုပ်နေတယ်ဒါကြောင့်ပေါ့နော်ကမ္ဘာနိုင်ငံတွေနဲ့စီးပွားရေးပိတ်ဆို့ပါဆိုတောင်းဆိုခဲ့တဲ့အတွက်အဲ့အခါကကျွန်တော်နိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံနေတဲ့နိုင်ငံခြားကုမ္ပဏီတွေထွက်သွားတယ်เนาะဒါကျွန်တော်ခုနကပြောခဲ့သလို1988ကနေကျွန်တော်2010ထိပေါ့နော်ဒေါအောင်ဆန်းစုကြည်ရဲ့တိုင်းပြည်ပေါ့လုပ်ခဲ့တဲ့လုပ်ရက်တွေကတချို့ကိုကျွန်တော်တင်ပြရတယ်အဲ2010ကျွန်တော်ယူကော့ပွဲကြီးပေါ့နော်အယူကော့ပွဲကြီးမှာကျွန်တော်တို့ကျန်ခိုင်ပါတီအနိုင်ရရှိခဲ့တယ်ပေါ့ကျန်ခိုင်ပါတီအနိုင်ရရှိခဲ့တယ်နိုင်ငံတော်သမ္မတအဖြစ်နိုင်ငံတော်သမ္မတကြီးဦးသိန်းစိန်ဦးဆောင်ခဲ့တယ်ပေါ့နော်ကျွန်တော်တို့တိုင်းပြည်ရဲ့ရွှေရောင်လွှမ်းခဲ့တဲ့ခေတ်ကာလတွေပေါ့နော်ကျွန်တော်တိုင်းပြည်ရွှေရောင်လွှမ်းခဲ့တဲ့ခေတ်ကာလတွေ2010ခုနှစ်မှာကျွန်တော်အရွေးခံခဲ့ရတဲ့သမ္မတဦးသိန်းစိန်ဦးဆောင်တဲ့ USDP ပေါ့နော်ပြည်တော်စုကျန်ခိုင်နဲ့ဖွံ့ဖြိုးရေးပါတီဒီပါတီကသူတို့အာဏာရတဲ့အချိန်မှာတိုင်းပြည်ဖွံ့ဖြိုးတိုးတက်မှုတွေပေါ့နော်လုပ်တဲ့အခါမှာပို့ပြီးတော့မြန်ဆန်မှုအတွက်ဆိုပြီးတော့ဒေါအောင်ဆန်းစုကြည်နဲ့ကျွန်တော်ပူးပေါင်းမှုကြိုးစားလုပ်ဆောင်ခဲ့တယ်နော်ဒေါအောင်ဆန်းစုကြည်နဲ့ပူးပေါင်းမှုပြီးတော့တော့ကျွန်တော်တိုင်းပြည်ကိုအဆင့်တစ်ခုထိတွန်းတင်နိုင်မယ်လို့သူကထင်ခဲ့တယ်။ဘာကြောင့်ဆိုဒေါအောင်ဆန်းစုကြည်နဲ့ပေါင်းနိုင်ရင်ကျွန်တော်တိုင်းပြည်ကိုကျွန်တော်တို့စီးပွားပိတ်ဆို့နေတဲ့နိုင်ငံတွေနဲ့အဆင့်ပြေမယ်ဒီလိုပဲကျွန်တော်တို့ရဲ့မိတ်ဆွေနိုင်ငံတွေနဲ့အဆင့်ပြေမယ်ဆိုတော့ရွေချက်နဲ့လောက်ခဲ့ရန်တူပါတယ်တမရကြီးဥသိန်းစိန်ဟာဒါကြောင့်လည်း2012ခုနှစ်မှာဒေါအောင်ဆန်းစုကြည်နဲ့အရင်ပါတီနော်နဲ့ပတ်သက်တဲ့ကျွန်တော်တို့အပြစ်ပေးအရေးယူခံထားရတဲ့ပေါ့နော်လူပုဂ္ဂိုလ်အားလုံးကိုလူငင်းချမ်းသာဝင်ပေးခဲ့တယ်။ NLD ပါတီကိုပါတီထောင်ဝင်ပေးခဲ့တယ်။နော်2012ဂျာဖြတ်ရွေးကောက်ပွဲမှာဒေါအောင်ဆန်းစုကြည်နဲ့ NLD ပါတီကမတ်တချူရွေးချယ်ခံရပြီးလွှတ်တော်ထဲကိုရောက်လာတယ်။လွှတ်တော်ထဲရောက်လာနော်။ယနေ့ပြောပြောနေတဲ့ပြောနော် NLD နဲ့ပတ်သက်တဲ့ငပိန်းကြီးပြောပြောနေတယ်လို့တက်မတော်ကဒေါအောင်ဆန်းစုကြည်ကိုဂျောင်ပိတ်ခဲ့တာမဟုတ်ဘူး။ဒေါအောင်ဆန်းစုကြည်ကတော့တက်မတော်နဲ့တိုင်းပြည်ကိုဂျောင်ပိတ်ခဲ့တာဒါလေးကိုသိဖို့ကျွန်တော်ဒီညလိုက်မှာရှင်းပြပေးတာเนาะဒီညလိုက်မှာကျွန်တော်ရှင်းပြပေးတာเนาะကျွန်တော်တို့ဘောเนาะတက်မတော်နဲ့เนาะတက်မတော်ကဒေါအောင်ဆန်းစုကြည်ကိုဘယ်တော့မှကြောင်မပိတ်ခဲ့ဘူးဒေါအောင်ဆန်းစုကြည်ကတော့တက်မတော်နဲ့เนาะကျွန်တော်တိုင်းပြည်ကိုကြောင်ပိတ်ခဲ့တာเนาะကျွန်တော်ခုနကပြောခဲ့ဥတန်းရွှေခက်မှာလေကျွန်တော်နိုင်ငံမှာရင်းနှီးမြှုပ်နှံနေတဲ့เนาะကမ္ဘာနိုင်ငံအသီးသီးကလုပ်ငန်းတွေပြန်နဲ့ထွက်ခွာအောင်ဆိုပြီးတော့เนาะမြန်မာနိုင်ငံနဲ့ဘောเนาะမြန်မာနိုင်ငံကိုစစ်ဆေးရောက်ထုတ်နေတဲ့စီးပွားရေးပိတ်ဆို့ပြီးပါဆိုပြီးတော့ကမ္ဘာကြီးကိုတောင်းဆိုခဲ့တာလေဒေါအောင်ဆန်းစုကြည်ပဲအဲ့လိုပဲကျွန်တော်2010ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့သမ္မတကြီးဦးသိန်းစိန်ဟာနော်ကျွန်တော်တိုင်းပြည်ကိုဒေါအောင်ဆန်းစုကြည်ပြူပေါင်းပြီးတော့နော်တိုးတက်အောင်ဆောင်ရွက်လုပ်တဲ့ရည်ရွယ်ချက်နဲ့ကျွန်တော်ကပြောလို့2012ခုနှစ်မှာဒေါအောင်ဆန်းစုကြည်နဲ့အနိုင်ပါတီကထိပ်ပိုင်းပုဂ္ဂိုလ်တွေကိုကျွန်တော်လူငင်းချမ်းသာဝင်ပေးခဲ့တယ်။2012ခုနှစ်ဂျာဖြတ်ရွေးကောက်ပွဲမှာဒေါအောင်ဆန်းစုကြည်နဲ့အနိုင်ရအနိုင်ပါတီကအမတ်တချို့ရွေးချယ်ခံလွှတ်တော်ရောက်လာတယ်နော်။အဲ့ဒီကနေစပြီးတော့ကျွန်တော်တို့တိုင်းပြည်ယနေ့လူအဖြစ်မျိုးရောက်ဖို့အတွက်ဒေါအောင်ဆန်းစုကြည်ကိုအားပေးလိုက်တယ်လို့ဖြစ်သွားတယ်။နော်ဒေါအောင်ဆန်းစုကြည်အားပေးလိုက်လို့ဖြစ်သွားတယ်။ဒါတော့စနုဂျပန်ယူကော့ပွဲမှာဒေါအောင်ဆန်းစုကြည်ကတော်တော်ရောက်လာတယ်။ဒီဘက်ကျွန်တော် 2015 ခုနှစ်မှာကျင်းပခဲ့တဲ့ယူကော့ပွဲကြီးနော်အဲတော့သမရာကြီးကဦးသိန်းစိန်ယူကော့ပွဲကော်မရှင်ဥက္ကဋ္ဌကတက်မတော်ကအငြင်းစားယူကြတယ်ဘိုးလိုကြီးဦးတေ။အဲ့ယူကော့ပွဲကြီးမှာ2015ခုနှစ်မှာယူကော့ပွဲကြီးမှာ12တန်းသောနော်ပြည်သူတွေရဲ့ရွေးချယ်မှုနဲ့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီအနိုင်ရခဲ့တယ်နော် NLD ပါတီအနိုင်ရခဲ့တယ်ဒီရခဲ့တဲ့ NLD ပါတီကိုလည်းအဲတော့ကပေါ့နော်ကျွန်တော်တို့သမ္မတကြီးဦးသိန်းစိန်ဦးဆောင်တဲ့ပြည်ထောင်ချန်ခန့်ဖွံ့ဖြိုးပါတီဒီလိုပဲကျွန်တော်တို့အဲတော့ကာဝေးဥယျာဉ်ကလည်းယနေ့နိုင်ငံတော်စမအထွေကောင်စီဥက္ကဋ္ဌပေါ့နော်တက်မတော်ကာဝေးဥယျာဉ်ဘူချုံမူကြီးမင်းအောင်လိုက်ပါပဲနော်တိုင်းပြည်ရဲ့အရွေးတစ်ခုကိုတွန်းတင်မှုအတွက်ဒေါအောင်ဆန်းစုကြည်လက်ထဲကို2016ခုနှစ်မှာသမ္မတကြီးဦးသိန်းစိန်ကနေပေါ့ NLD ပါတီကရွေးချယ်တင်မြှောက်လိုက်တဲ့သမရာကြီးဦးထင်ကျော်ရဲ့လက်ထဲကိုသမရာအင်တော်မှာငိမ့်ချမ်းစွာနဲ့အာဏာလွှဲပြောင်းပေးခဲ့တယ်။ပိန်းနေတဲ့ငပိန်းတွေတီးဖို့ပြောတာเนาะဒေါအောင်ဆန်းစုကြည်ကို
ဘယ်တော့မှတက်မတော့ကြောင်မပိတ်ခဲ့ဘူးဒေါအောင်ဆန်းစုကြည်ရတာတက်မတော့ ਨੇ တိုင်းပြည်ကိုကြောင်ပိတ်ခဲ့တာเนาะဒါလေးတီးဖို့ပိတ်နေတဲ့ငပိတ်နေတီးဖို့ပြောတာနိုင်ငံရေးတမားလို့ခံယူထားတဲ့အန္တရာယ်ကောင်နေတီးဖို့ပြောတာเนาะလော်ဘီဆိုပြီးကိုယ့်ကိုယ်ကိုကြွေးကြော်နေတဲ့မျိုးရံတောင်သိန်းတို့ဤပန်ဆလိုလို့တီးဖို့ပြောတာเนาะကိုယ့်ကိုယ်ကိုအန်ဂျီယာအစိုးရအဖွဲ့ဝင်ကြီးတွေလို့တတ်မှတ်ထားတဲ့เนาะဇော်ဝီဆူလို့နော်ကြော်မိုးထွန်းလို့ဆဆာတို့တိဖို့ပြောတာနော်မင်းတို့ဒီထဲမြမနိုင်ငံကြီးလောကကိုမင်းသားကြီးကပို့တည်တယ်နော်ဒါလေးတိဖို့ပြောတာ2016ခုနှစ်မှာအန်အီလက်ထဲကိုအနာထည့်ပြီးလိုက်တယ်အဲ့ဒီအချိန်ကစပြီးဒေါ်အောင်ဆန်းစုကြည်ရဲ့ဖုံးတကူတော့မဟုတ်ဘူးပေါ့ဗျာနော်ဖုံးတကူတော့မဟုတ်ဘူးပေါ့ဒေါ်အောင်ဆန်းစုကြည်ရဲ့ထမိန်အစွမ်းကတော့တနိုင်ငံလုံးမှာရှိတဲ့ပြည်သူပြည်သားတိုင်းရင်းသားတွေအသိပါပဲเนาะဒေါအောင်ဆန်းစုကြည်တက်ရောက်တဲ့အစိုးရဖွဲ့တာတော့ဝင်ကြီး၄နေရာတော့ယူလိုက်တယ်เนาะဝင်ကြီး၄နေရာတော့ယူလိုက်တယ်အစိုးရဖွဲ့ခဲ့ခြင်းအစိုးရတက်ရောက်ကိုဥဆောင်နိုင်တဲ့အရေးချင်းမရှိဘူးဆိုတာကိုအဲ့ဒီကစပြတာပဲเนาะအဲ့ဒီကစပြတာပဲเนาะအန်ရီပါတီနဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့တိုင်းပြည်မှာအစင်လာရှိတဲ့เนาะကျွန်တော်တို့နိုင်ငံရေးသမားတွေကျွန်တော်တို့အများကြီးရှိပါတယ်အန်ရီပါတီနေနဲ့ခေါ်ယူသုံးဆရရပါဒါမှမဟုတ်ဒေါ်အောင်ဆန်းစုကြည်ကသူ့ရဲ့ထမိန်တကူအာဏာကြီးဖို့အတွက်ပေါ့နော်သူတယောက်တည်းတောင်အဲတုန်းကဝန်ကြီးဌာန၄နေရာယူလိုက်တယ်ဒီလိုပဲတမရအဖြစ်တမရကြီးဦးထင်းကျော်ကိုခန့်အပ်လိုက်တယ်နော်တမရကြီးဦးထင်းကျော်ထခန့်လိုက်တယ်တမရကြီးဦးထင်းကျော်ကတက်တန်းဟာ၅နှစ်တက်တန်းမကုန်ခဲ့ပါဘူးနော်၅နှစ်တက်တန်းမကုန်ခဲ့ပါဘူးကျွန်တော်တမရဟောင်းဦးဝင်းမြစ်ကိုလွှဲခဲ့တယ်အဲ့မှာဦးဝင်းမြစ်အကြောင်းလေးကျွန်တော်ပြောလိုက်အောင်မယ်ဦးမြစ်ကဒနုပြူသားကျွန်တော်ကပန်းတောင်တော်သားနယ်နမိတ်ချင်းဆက်နေတာဦးဝင်းမြစ်ကတာမွေ3ပြဒံလမ်းမှာဦးမြင့်ဦးဝင်းမြစ်အကြောင်းစုံစမ်းကြည့်နော်ဦးဝင်းမြစ်ကညီမအရင်ကိုယူထားတာညီမအရင်ကိုယူထားတာနော်သူ့မိမရဲ့ညီမကိုပြန်ယူထားတာနော်သူယူထားတဲ့နောက်မရင်ကကလားတကောင်နဲ့ကလေးနှစ်ယောက်ရှိတယ်ရန်ကမျိုးကတာမွေကရှိတယ်3ပြဒံလမ်းထဲမှာသွားစုံစမ်းရင်ဦးမြင့်အကြောင်းမသိချင်ပါအစိုးနော်ဒါလေးပြောပြတာနော်နိုင်ငံတော်အုပ်ချုပ်တဲ့တမရဟာအဲ့လိုဘဝမျိုးလာတာလို့ပြောတာနော်မင်းတို့ညီပိန်းညီအထင်ကြီးနေတဲ့တမရနော်နော်မင်းတို့ဒီပိနေတဲ့ညီတမရတိုင်းပြည်ကိုအုပ်ချုပ်သွားတာဘာတခုမှမစွမ်းဆောင်နိုင်ဘူးနော်နော်ဒေါ်အောင်ဆန်းစုကြည်ထမိန်စွမ်းနဲ့တမရဖြစ်သွားတာအဲ့မှာဒေါ်အောင်ဆန်းစုကြည်ကထမိန်စွမ်းလားမစွမ်းလားဆိုတာတော့တနေ့ကိုအဝတ်စား3-4စုလဲပြီးတော့အလှပြတော့တာပဲဒီကမှာတိုင်းပြည်စင်းရဲမွေးတည်တည်နေတဲ့အချိန်မှာကာအကောင်စားကြီးစီးရမှာကျွန်မရှက်တယ်တဲ့ဒေါ်အောင်ဆန်းစုကြည်တမိုင်းဝင်စကားတိုင်းပြည်ကပြည်သူတွေစင်းရဲနေချိန်မှာကားအကောင်စားကြီးစီးရမှာကျွန်မရှက်တယ်ဒေါအောင်ဆန်းစုကြည်တနည်းနည်းဝင့်နေတဲ့ဝတ်စုံတွေကတန်ဖို့ဒေါအောင်ဆန်းစုကြည်ကိုဖန်တီးပေးနေတယ်နော်ဝတ်စုံတွေဖန်တီးပေးနေတဲ့အမှုပညာလောကလူတွေသိမှာပါနံပါတ်လေးတော့ထုတ်မပြောတော့ပါဘူးအမှုပညာလောကလူတွေပြည်သူတွေကမုန်းကြီးမုန်းတဲ့မုန်းသွားမှာဆိုလို့နော်ဒီနေ့အမှုပညာလောကလူတွေနိုင်ငံရေးလောကတွေကိုပါဝင်ပတ်သက်တယ်ဆိုတာလည်းအကြောင်းမှမဟုတ်ပါဘူးထောင်နဲ့တောင်းနဲ့ချီတဲ့ထောက်ပံ့မှုတွေယူထားလို့ပါနော်ထောင်နဲ့တောင်းနဲ့ချီတဲ့ထောက်ပံ့မှုတွေယူထားလို့ပါပြည်သူအချစ်တော်နော်အမှုပညာရှင်တွေပြည်သူဘက်ကယက်တည်နေတာမဟုတ်ဘူးဒေါ်အောင်ဆန်းစုကြည်ဘက်ကယက်တည်နေတာတကယ်ပြည်သူအမှုပညာရှင်တွေကပြည်သူဘက်ကယက်တည်မယ်ဆိုရင်ကျွန်တော်တို့ယနေ့နိုင်ငံအမှုပညာလောကမှာကျွန်တော်တို့တိုင်းပြည်ကျွန်တော်တို့လူမျိုးကျွန်တော်တို့ဘာသာတာသနာကိုအကျိုးပြုတဲ့ဇက်ကဗနကားများရိုက်ခဲ့ဘူးလေဗနကားများရိုက်ခဲ့ဘူးလေနော်မင်းသားရမေးလိုက်အောင်အမှုပညာလောကကောင်းနေနာမည်ကြီးနေတဲ့လူမင်းတို့ဝိုင်းတို့မေးလိုက်အောင်မယ်နော်အမှုပညာလောကလူတွေကထောင်နဲ့တောင်းနဲ့ချီတဲ့ထောက်ပံ့မှုတွေယူထားပြီးတော့လော်ဘီလုပ်တာလော်ဘီအဆင့်ပဲရှိတယ်။ဒါကြောင့်လည်းယနေ့နိုင်ငံတော်တစ္ဆာဖောက်မှုတွေတရားစွဲခံပြီးထွက်ပြေးနေရတယ်။မျက်ရည်တော့မချူနဲ့နော်။ယနေ့ KYU နေမြေမှာရောက်နေတဲ့ထားထက်ထက်မျက်ရည်မချူနဲ့။ညီမလေးဘဝပါဆိုတာမင်းသားကြီးသိတယ်နော်။မင်းသားကြီးတနိုင်ငံလုံးကိုသွားနေတာနော်။ဟာငါးကောင်။ကိုကူကိုသိရင်ငင်းငင်းစိမ့်စိမ့်နေနော်။ကိုကူကိုငင်းစိမ့်နေတို့ပဲမင်းမော်ကွန်းနော်။အေးအေးစိစိနေနော်။အေးအေးစိစိနေတို့ပဲကျွန်တော်ပြောခဲ့ပါတယ်။ဤပက်ဆယ်လို့နော်ယနေ့ဤပက်ဆလို့ဆိုတာဘာဆိုတာအန္တရာယ်ကနီးပိန်းနေအောင်တိကုန်မြင်အလှငွေတွေနဲ့ပတ်သက်ပြီးတော့မမြင်ချင်းမအောင်ပြတ်တနိုင်တက်တယ်ဟမ်ဤပက်ဆလို့ငါကိုယ်တွေကအရင်ချင်းမရှိပါဘူးအန္တရာယ်ကိုလော်ဘီလုပ်ပေးနေတယ်ဟမ်ဇာနေထဲတယောက်တော့ပျောက်သွားပြီပါဗျာနော်ဇာနေထဲတယောက်ပျောက်သွားပြီအခုကြံခဲ့တာတော့ငမူးမလိန်ကောင်မျိုးရံအောင်သိန်းနဲ့ဤပက်ဆလို့အပြတ်မှနှစ်ယောက်ပဲကြံတော့တယ်နော်ဒီနှစ်ယောက်ကလည်းမြန်မာပြည်မှာမရှိတော့ဘူးကြောက်ပြီးထွက်ပြေးသွားတာမြန်မာပြည်မှာရှိရင်လဲတိရတိုင်းပဲလीဟုတ်တယ်မလားဒါလေးကကျွန်တော်ဒီလိုက်လေးမှာအနေနဲ့ပတ်သက်တဲ့လူတွေအကြောင်းလေးကိုကျွန်တော်အလင်းသင်ပြောနေရဒေါ်အောင်ဆန်းစုကြည်ရဲ့2016ခုနှစ်2020အာနာ
ရှိခဲ့တဲ့အချိန်မှာဒေါအောင်ဆန်းစုကြည်အစိုးရဖွဲ့တွေကကျွန်တော်ကပြောခဲ့ပြီးဝင်ကြီး၄နေရာလောက်ကင်လိုက်ရတယ်နော်ဒီလိုပဲဒေါအောင်ဆန်းစုကြည်ဖွဲ့တဲ့သမရကြီးဦးထင်းကျော်သမရကြီးဦးဝင်းမြင့်တကယ်သမရအရေးချင်းနေနဲ့ပြည်စုံခဲ့တာဒီလိုပဲဒေါအောင်ဆန်းစုကြည်ဖွဲ့စည်းခဲ့တဲ့ပြည်အောင်စုဝင်ကြီးတွေတိုင်းနယ်ပြည်နယ်ဝင်ကြီးချုပ်တွေအရေးချင်းနေနဲ့ပြည်စုံခဲ့တာစဉ်းစားကြည့်ပါနော်ဒေါအောင်ဆန်းစုကြည်ခကိုအကျင့်ပြတ်အကျင့်ပြတ်နော်ကျွန်တော်ပြောမယ်အကျင့်ပြတ်ကိုကျင့်တရားပြတ်နေတယ်လက်စားတဲ့နိုင်ငံဝန်ထမ်းတွေကြိုက်တယ်အမင်းတိုင်းတဲ့ပြောတာနော်ဒေါအောင်ဆန်းစုကြည်2016 2020ခုနှစ်ကိုအကျင့်ပြတ်နေပြီးတော့နော်အကျင့်ပြတ်နေပြီးတော့လက်စားတဲ့တပိလိလုပ်တဲ့နိုင်ငံဝန်ထမ်းတွေကြိုက်တယ်ဘာကြောင့်ကြိုက်လဲသိလားဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အစိုးရအဖွဲ့ဟာတိုင်းပြည်ကိုအုပ်ချုပ်စီမံခံကွယ်မှုအရေးချင်းမရှိဘူးနော်အရေးချင်းမရှိဘူးစာရွက်ပေါ်မှာလက်မှတ်ထိုးတဲ့အစီအမံရှိတယ်။အားကြောင့်အဲ့ခေတ်ကကျွန်တော်တို့ပြည်တော်စုဝန်ကြီးဌာနယုံနေရောတိုင်းနယ်ပြည်နယ်ဝန်ကြီးယုံနေရောမှာဘာအလုံးမှမရှိဘူးနော်ဘာအလုံးမှမရှိဘူး။အားနည်းတတိကျွန်တော်အဲ့ယုံနေကိုဝင်ထွက်သွားလိုက်စုံစမ်းနေတာဘာအလုံးမှမရှိဘူးနော်။ဘာကြောင့်ဆိုတော့တိုင်းပြည်အတွက်ဘယ်အလုံးမှမလုပ်ခဲ့ဘူး။ဒေါအောင်ဆန်းစုကြီးဆိုရနော်။ဒေါအောင်ဆန်းစုကတိုင်းပြည်အတွက်ဘယ်အလုံးမှမလုပ်ခဲ့ဘူး။ဒေါအောင်ဆန်းစုကြီးရဲ့အစိုးရတစ်ထပ်မှာကျွန်တော်တိုင်းပြည်အတွက်နော်။ကျွန်တော်လူမျိုးအတွက်ကျွန်တော်ဘာသာတာသနာအတွက်ဘာတွေလောက်ခဲ့လဲကျွန်တော်မိကုန်းမိမယ်အဲ့ငါးနှစ်တည်းမှာဘာတွေလောက်ခဲ့လဲတော်အောင်ဆန်းကြီးဘာမှမလုပ်ခဲ့ဘူးအဝတ်စားတနည်းတမျိုးမယူအောင်ဝတ်ပြီးမြန်မာနိုင်ငံအနှံ့ကိုသွားခဲ့တာပဲရှိတယ်เนาะမြန်မာနိုင်ငံကိုသွားခဲ့ပြန်တွေ့ဆုံဆွေးနွေးပွဲတွေမှာလည်းကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့လူမျိုးအတွက်ကျွန်တော်တို့ဘာသာတာသနာအတွက်ဘာတွေဆောင်ရွက်ပေးနိုင်ခဲ့လဲလူတွေ့ဆုံပွဲတွေမှာလည်းเนาะဘာတစ်ခုမှမလုပ်ပေးနိုင်ဘူးဒီလိုပဲသူ့ရဲ့ငါးနှစ်တည်းမှာသူ့ရဲ့ဆရာကြီးနောက်ကကျိုးကင်နေတဲ့အမေရိကန်နဲ့အင်္ဂလန်အလိုကျကပ်ပြခဲ့တာ။ဒါကြောင့်လဲသူ့ဘေးနားမှာနိုင်ငံသားအကြံပေးအယောက်90ကျော်ခန့်ရခဲ့တယ်။အဲ90ကျော်ထဲမှာအမေရိကန် CIA နဲ့အင်္ဂလန် MI6 စစ်ကလူတွေအများကြီးပါတယ်။အဲ့လူတွေအကုန်လုံးကိုလူမြင်ကွင်းနောက်ကွယ်မှာဒေါအောင်ဆန်းစုကြည်လက်ကလေးပိုက်ပြီးအမိတ်နာခံနေရတာကိုခင်ဗျားတို့ညီပိန်းနေတိလား။ခင်ဗျားညီပိန်းနေတိလား။နော်ညီပိန်းနေတိလား။အဲ့ဒီအကြောင်းတွေကိုဒေါအောင်ဆန်းစုကြည်ရဲ့ကိုယ်ရေးလုံလုံရေးဖြစ်တဲ့နော်တော့ဒီတောင်ယူခဲ့တဲ့ချယ်ရီထက်ကိုမေးကြည့်ပူတိလိမ့်မယ်နော်ချယ်ရီထက်ကိုမေးကြည့်ပူတိလိမ့်မယ်ဒေါအောင်ဆန်းစုကြည်ရဲ့အနာရှိခဲ့တဲ့2016 2020အားနှစ်တွင်မှာဒေါအောင်ဆန်းစုကြည်ဟာနိုင်ငံသားနိုင်ငံခြားသားအကြံပေးဆိုပြီးတော့လူလူဟိုတာပြောလိုက်တာအမှန်ကန်တော့အဲ့လူကြီးအကုန်လုံးဟာအမေရိကန် CIA နဲ့အင်္ဂလန် MI6 စစ်ကထောက်လန်းကြီးအဖွဲ့ရလူကြီးပဲကျွန်တော်တိုင်းပြည်ရဲ့လုံလုံကြီးဘလောက်တိကျူပေါက်လဲဆိုရင်နိုင်ငံတော်အဆင့်เนาะတမရအင်တော်တွေရောပြောင်းသူဝင်ကြီးကြီးအင်တော်တွေတဲ့ဟိုအဲ့နိုင်ငံသားတာเนาะကျွန်တော်ထောက်လန်းကြီးကြီးဥပဟိုဝင်ထွက်ပြီးတော့ကျွန်တော်နိုင်ငံလုံလုံကြီးဟိုเนาะထင်တိုင်းကျဲသွားတာเนาะဒါထင်တိုင်းကျဲသွားတာဒေါအောင်ဆန်းစုကြည်ကိုယုံကြည်နေတဲ့လူပြချို့တပြောတာထပ်ပြောလာရုံပဲဒေါအောင်ဆန်းစုကြည်ကိုเนาะဒေါအောင်ဆန်းစုကြည်ကသူအာဏာရှိတဲ့ချိန်ကเนาะတိုင်းပြည်တော်တော်များများကိုဒုက္ခပေးခဲ့တဲ့အလက်ဇန္ဒားကျော့ဆိုတော့နော်ဒါကြောင့်အလက်ဇန္ဒားကျော့ဆိုတော့သူသား sorry ကျွန်တော်တို့ဒါအလက်ဇန္ဒားကျော့ဆိုတာသားနော်ကျော့ဆိုတော့အဖေနော်တိုင်းပြည်တော်တော်များများကိုဒုက္ခပေးခဲ့တဲ့ကျော့ဆိုတော့သူရဲ့သားအလက်ဇန္ဒားကျော့ဆိုတော့အဲ့ဒီလူတွေနဲ့တွေ့ဆုံဆွေးနွေးမှုတွေလုပ်ခဲ့ပြီးတော့အလက်ဇန္ဒားကျော့ဆိုပိုင်းနဲ့ OH Society ဆိုတဲ့ foundation ကနေပြီးတော့ဝင်ကြီးများစွာရယူခဲ့တယ်ဒီလိုပဲကျော့ဆိုရဲ့သားအလက်ဇန္ဒားကျော့ဆိုတာတော်အောင်ဆန်းစုကြီးနဲ့တွေ့ဆုံမှုလုပ်တဲ့အခါမှာနေပြီးတော့ကပ်ပစီဟိုတယ်မှာတဲတယ်။ညဘက်လူကြီးတိတ်ဆန်းနေလောက်မှတော်အောင်ဆန်းစုကြီးအိမ်ကိုသွားပြီးတော့ခိုးတွေ့ကြတာနော်ခိုးတွေ့ကြတာ။ဒါတွေကိုလည်းတက်မတော်ထောက်လန်းရေးမှာအချက်လက်ပြည့်စုံရှိပါတယ်။နိုင်ငံတော်လူကြီးတွေထုတ်ပြန်ပေးဖို့တင်တယ်။ကျွန်တော်တို့လူမျိုးတွေတော့တိုင်းပြည်ရဲ့လုံခြုံရေးကျူပေါက်တာကိုသိတယ်နော်။ကျွန်တော်တို့လူမျိုးတွေကတိုင်းပြည်ရဲ့လုံခြုံရေးကျူပေါက်တာကိုသိတယ်။တော်အောင်ဆန်းစုကြီးကကျော့ဆိုတော့အလဲဇန္ဒားကျော့ဆိုလို့နဲ့နော်တွေ့ဆုံပြီးတော့ထောက်ပံ့ကြီးတွေယူပြီးတော့ဘာတွေလုပ်ခဲ့လဲဆိုတာညီပိန်းနေတိဖို့လို့တယ်ညီပိန်းနေတိဖို့လို့နော် OIC နိုင်ငံတွေရဲ့ထောက်ပံ့နေတဲ့ကိုတိုင်းပြည်ကိုလူမျိုးကိုဘာသာကိုတာတနာတဲ့အခြားတိုင်းတစ်ပါးသားတွေရဲ့အခွင့်အရေးတွေအခြားတိုင်းတစ်ပါးသားတွေရဲ့ဘာသာတွေလူမျိုးတွေတွေဆောင်ရွက်ခဲ့တာဒေါအောင်ဆန်းစုကြည်ရဲ့ငါးနှစ်တရံတွေမှာဒေါအောင်ဆန်းစုကြည်ရဲ့ငါးနှစ်တရံတွေမှာတိုင်းပြည်တူးတက်အောင်လုပ်ခဲ့တဲ့အရာတွေရှိရင်မင်းတို့ညီပိန်းတွေထုတ်ပြထုတ်ပြဒေါအောင်ဆန်းစုကြီးတက်ကိုအစ်စ်ကြီးတွေတိဆောက်သွားတာเนาะဒီလိုပဲ
လမ်းပန်းဆက်သွယ်ရေးကောင်းအောင်လှုပ်ဆောင်သွားသလားမီးနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိကောင်းအောင်လှုပ်ဆောင်နိုင်တယ်လဲနော်ဒီလိုပဲကျောင်းတိုင်းပြည်ရဲ့လူဝတ်ချက်တွေဖြစ်တဲ့ပြည်သူတွေရဲ့နော်စီးပွားရေးအဆင်ပြေအောင်လုပ်ကင်ခွန်လန်းနေပေါ်ပြည်သူရင်းပြည်ပရင်းနှီးမြှုပ်နှံမှုတွေဘယ်လောက်ထိဆောင်ရွက်ပေးနိုင်ခဲ့တယ်လဲကျွန်တော်ပြည်သူတွေကျမ်းမာရေးတိုးတက်မြင့်မားအောင်ဘယ်လောက်ထိဆောင်ရွက်နိုင်ခဲ့တယ်ကျွန်တော်တို့အနာဂတ်လူငယ်တွေကိုတိုင်းပြည်ကိုချက်အောင်ကိုလူမျိုးကိုချက်အောင်ကိုပါတာကိုတာတနာကာကွယ်နိုင်အောင်အခြေခံစာတင်ကြောင်းနေမှာစာရီကိုစတေပြောင်းပြီးတင်ပေးခဲ့တာလားကိုစတေကိုပဲ့ဖြတ်ပြီးတော့ကျုံစိတ်ပေါက်မဲ့စာရီတင်ပေးခဲ့ကြတယ်လားဆိုတာဒေါအောင်ဆန်းစုကြည်ရဲ့ငါးနှစ်တတန်းတွေမှာသိရလိမ့်တယ်သိခဲ့ရမယ်ပေါ့နော်ယနေ့လမ်းမကိုရောက်နေတဲ့လူတွေကိုကျွန်တော်ပြောတာပါနော်ယနေ့လမ်းမကိုရောက်နေတဲ့လူတွေကိုပြောတာပါတော်အောင်ဆန်းစုကြည်လှုပ်ဆောင်ခဲ့တဲ့အရာတွေဟာကျွန်တော်တို့တိုင်းပြည်အတွက်လည်းမဟုတ်ဘူးကျွန်တော်တို့လူမျိုးအတွက်လည်းမဟုတ်ဘူးကျွန်တော်တို့ဘာသာတာနာအတွက်လည်းမဟုတ်ဘူးသူရယ်သူ့မိသားစုရယ်တိုင်းသားဘာသာရယ်ကောင်းမှုတွေလုပ်ခဲ့တာနော်တိုင်းတိုင်းဘာသာကောင်းမှုလုပ်ခဲ့တာဒီဘက်ကျွန်တော်တို့နိုင်ငံမှာငါးနှစ်တွင်းမှာအာဏာရင်မူးခဲ့တဲ့တော်အောင်ဆန်းစုကြည်နဲ့အပေါင်းပါတယ်လိုက်ပါဗျာကျွန်တဲ့ထောက်ခံမှုရတဲ့ပြည်သူတွေတော့မပြောလို့ပါဘူးတော်အောင်ဆန်းကြီးပေါ့နေတယ်ဆိုတော့တော်အောင်ဆန်းစုရဲ့ထမိန်တကူအောက်မှာနေတဲ့လူတချို့ပေါ့ဒီကြားထဲမှာကျွန်တော်ထပ်ပြောလိုက်အောင်ရေဒေါအောင်ဆန်းစုကြည်ဟာဒီကြားထဲမှာလွတ်တော်ဥက္ကဋ္ဌကြီးတယောက်နဲ့လည်းလူမှုရေးဖောက်ပြန်ခဲ့သေးတယ်နော်လွတ်တော်ဥက္ကဋ္ဌတယောက်နဲ့လည်းလူမှုရေးဖောက်ပြန်ခဲ့သေးတယ်မင်းသားကြီးကအကုန်သိတယ်တနိုင်ငံလုံးကသတင်းတွေကမင်းသားကြီးစီမှာရှိတယ်ဟောသတင်းစာရှင်းပွဲလုပ်လို့ရတယ်လုပ်ပြီးတော့ပြောလို့ရတယ်ဒါပေမဲ့သိတဲ့ကြောင်းတည်းသိတယ်ပဲပြောတာပါနော်မြန်မာနိုင်ငံထောက်လိုက်ရအဲ့လောက်မညံ့တယ်လို့မင်းသားကြီးတွေမညံ့ပါဘူးလို့ပြောတာပါနော်ဒေါအောင်ဆန်းစုဘာလို့ခဲ့လဲဆိုတယ်ပြောတာပါဒေါအောင်ဆန်းစုကြီးကငါးနှစ်တည်းမှာဒေါအောင်ဆန်းစုထင်တိုင်းကြေးခဲ့တယ်နောက်ထပ်ထင်တိုင်းကျဲဖို့အတွက်အာဏာထက်ရရှိဖို့ဒေါအောင်ဆန်းစုကြီးစ조사လုပ်ဆောင်တယ်အဲ့မှာသူ့ရဲ့နိုင်ငံသားเนาะအကြံပေးလို့အမိခံထားတဲ့ထောက်လန်းကြီးเนาะအမေရိကန်နဲ့အင်္ဂလန်ထောက်လန်းကြီးတမားရဲ့အကြံဉာဏ်တွေနဲ့မဲလိမ်မဲခုမဲညစ်မဲမတမာမှုတွေလုပ်ဖို့လုပ်ခဲ့တာပဲเนาะဒါကြောင့်လဲကျွန်တော်နိုင်ငံမှာမဲပေးခွင့်ရှိတဲ့လူက38တန်းအန္တရာယ်ပဲကြီးညာထားတာเนาะမဲလာမပေးတာအများကြီးကိုပဲကြောက်ဒါပေမဲ့မဲလာပေးတဲ့လူကတန်40ကျော်ပါတယ်မဲလက်မှတ်တွေက135တန်းရိုက်ခဲ့တယ်အဲ့မဲလက်မှတ်တွေကိုရိုက်ပြီးတော့အစင်ပြေခဲ့တာလေဘသူတွေလေအဲ့မဲလက်မှတ်ရိုက်ခဲ့တာဘသူတွေလေနော်135တန်းလောက်မဲလက်မှတ်ရိုက်ခဲ့တာနော်ရှိတဲ့လူကြီးက52တန်းကျော်ပဲရှိတာမဲလက်မှတ်က135တန်းရိုက်ခဲ့တယ်နော်မဲလာပေးမဲပေးခွင့်ရှိတဲ့ပြည်သူက38တန်းပဲရှိတယ်သူတို့ကတရားထုတ်ပြန်ကြမှာဒါပေမဲ့သူတို့ပြန်ထုတ်ပြန်တဲ့တရားဝင်ဆင်းပါပဲမဲလာပေးတဲ့တန်း40ကျော်ပါတယ်နော်ဘလောက်ထိမဲရီခိုးခဲ့လေနော်ဘလောက်ဒီမဲရီခိုးခဲ့လေအာဏာထက်ရောက်ဖို့တွေ့ယနေ့ဒေါအောင်ဆန်းစုကြည်လက်ထက်တာအာဏာရောက်သွားကြည့်ကျွန်တော်တို့တိုင်းပြည်ဟာဘာကြီးဆက်ဖြစ်သွားမလဲဒါလေးကိုတိုင်းကမှရှိတဲ့ပြည်ပြည်သားတိုင်းသားတွေသိရှိဖို့ယနေ့လူငယ်လူရွယ်တွေသိရှိဖို့ကျွန်တော်ကပြောတာအဲ့တော့ခုနပြည်ပြည်ပြောတဲ့စကားလေးကျွန်တော်ပြန်ပြောမယ်မင်းသားကြီးဒေါအောင်ဆန်းစုကြည်ကိုနဲ့ပေါ့နော်အန်အန်ဒီပါတီကိုထောက်ပြဝယ်မယ်လို့လုပ်ခဲ့တယ်ပေါ့နော်မင်းသားကြီးကဒေါအောင်ဆန်းစုကြည်အန်အန်ဒီပါတီကိုမကြိုက်ဘူးဆိုတာဘာကြောင့်မကြိုက်လဲဆိုတော့အဲ့ဒီအချက်လက်တွေတော့မကြိုက်တာเนาะတကယ်ဒေါအောင်ဆန်းစုကြည်တာကျွန်တော်တို့တိုင်းပြည်နဲ့ကျွန်တော်တို့လူမျိုးဘာသာတာသနာအတွက်လှုပ်ဆောင်ခဲ့ပါဒေါအောင်ဆန်းစုကြည်ကိုတက်မတော်လူကြီးတွေကလည်းအစဉ်စဉ်လမ်းဖွင့်ပေးခဲ့တယ်ဦးတန်းရွှေခင်မှလည်းလမ်းဖွင့်ပေးခဲ့တယ်ဦးသိန်းစိန်ခင်မှလည်းလမ်းဖွင့်ပေးခဲ့တယ်ယနေ့ပေါ့နော်လမ်းဖွင့်ပေးခဲ့တယ်ကျွန်တော်ပြောမယ်နော်ဦးတန်းရွှေခင်မှရောဦးသိန်းစိန်ခင်မှလမ်းဖွင့်ပေးခဲ့တယ်ဒေါအောင်ဆန်းစုကြည်လမ်းမကိုရောက်လာတာတော့သူခင်နဲ့မှသူရောက်သွားတာเนาะသူဘလူးမှတုံးမပို့လိုက်သူခင်မှအာနာရစ်မှုပြီးတော့เนาะသူ့ရဲ့အကျိုးစီးပွားသူ့မိသားစုရဲ့အကျိုးစီးပွားเนาะတိုင်းသဘာသားတွေရဲ့အကျိုးစီးပွားကိုလှုပ်ဆောင်ဖို့အတွက်เนาะမဲလိမ်မဲခုမဲညစ်ပြီးတော့အာနာကိုမတရားနှီးနဲ့ရယူဖို့ကြိုးစားတဲ့အတွက်သူခင်မှသူလမ်းမရောက်သွားတာเนาะဒါကိုပိန်းနေတဲ့လူတွေမပိန်းနေသိဖို့ပြောတာเนาะเนาะနိုင်ငံရေးရည်ချင်နေတဲ့ပြည်သူတွေလမ်းမကိုရောက်နေတဲ့ယနေ့လူငယ်လူရွယ်တွေသိဖို့ပြောတာမင်းတို့လော်ဘီလုတ်ပေးနေတယ်မင်းတို့မြောက်ထိုးပင့်ကော်လုတ်ပေးနေတယ် NU ဆိုတော့ဇော်ဝီစုနော်စာစာကြော်မိုးထွန်းထမင်းအစွမ်းမဲရှိနော်ထမင်းအစွမ်းမဲရှိမင်းတို့ NLD ပါတီကိုလော်ဘီလုတ်ပေးနေတယ်နော်မင်းမျိုးရည်နောင်တိန်ပန့်ဆက်လို့ဘာတွေလဲဆိုတာလဲသူတို့ရဲ့နောက်ကြောင်းတွေလေ့လာလိုက်အောင်နော်နော်မြောက်ပေးတိုင်းမကနဲ့နော်မင်းတို့ဒီယနေ့နော်အာနမတူ900လူဆိုပြီးတော့လှုပ်ကြံတက်ဖြတ်နေတာအပြစ်မဲ့ပြည်သူတွေနော်အပြစ်မဲ့ပြည်သူတွေနော်မင်းတို့တွေရဲ့အမေနေဝင်ချင်းရောက်သွားပြီ။ဗ
ဘာဆိုသူအသက်က89နှစ်ဖြစ်သွားပြီနေဝင်ရောက်သွားပြီဒီဝဲ NLD ပါတီဆိုတာလည်းမြန်မာတမိုင်းမှာမရှိစေရတော့ဘူးဘာကြောင့်လဲဆိုတော့ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကြောင့်ကျွန်တော်ကရှေ့မှာပြောခဲ့ပြီးသွားပြီမိသားစုအချင်းချင်းမောင်နှမအရင်းနေအချင်းချင်းတွေးခွဲကုန်ပြီနော်သားသမီးတွေနဲ့မိဘတွေတွေးခွဲကုန်ပြီတငယ်ချင်းမိတ်ဆွေတွေတွေးခွဲကုန်ပြီနော်ပြည်သူတွေတွေးခွဲကုန်ပြီနော်ပါတီတွေတွေးခွဲကုန်ပြီနော်ဒီအစိုးမွေကြီးကိုကျွန်တော်တို့နောင်လူငယ်တွေကိုအမွေပေးခဲ့မှာလားဒါမှမဟုတ်ကျွန်တော်ခင်မှာပဲဒါကိုအမြစ်ပြအောင်လုပ်မှာလားအတိတ်ကဒေါ်အောင်ဆန်းစုကြည်ပေးခဲ့တဲ့တင်ငန်းစာတွေကိုကျွန်တော်တို့နိုင်ယူရမယ်နိုင်ယူရမယ်ဆိုတာမကောင်းတဲ့အရာတွေဖြစ်တဲ့အတွက်ကျွန်တော်တို့ကောင်းအောင်လုပ်ပါမယ်နော်အတိတ်မှာဒေါ်အောင်ဆန်းစုကြည်ဒုက္ခပေးခဲ့တဲ့တိုင်းပြည်ပေါ်ဒုက္ခပေးခဲ့တဲ့ဟာတွေကိုကျွန်တော်တို့လမ်းမှန်ပြောင်းအောင်အတွက်ယနေ့ပြစ်စုံပံကိုကျွန်တော်တို့ပြပြသားသားနဲ့ကျွန်တော်တို့တိဆောက်မယ်ဒီလိုပြစ်စုံပံကိုကျွန်တော်တိဆောက်မှာအနာဂတ်ကျွန်တော်တိုင်ပြီးကောင်းမယ်ဒါကြောင့်ကျွန်တော်မင်းသားကြီးဟာဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုတိုက်ခိုက်နေယနေ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရဖွဲ့ကြီးကိုလည်းကျွန်တော်မင်းသားကြီးဟာတိုက်တော့ပါတယ်ဒေါ်အောင်ဆန်းစုကြည်တိုင်ပြည်ပေါ်ကိုလှုပ်ဆောင်ခဲ့တဲ့အရာတွေဟာကျွန်တော်ခုနအချင်းလေးပဲချပြလိုက်တာပါနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစိုးရဖွဲ့ကြီးမှာတက်တည်အထောက်ထားပြည်ပြည်စုံရှိတယ်ဆိုတာလည်းကျွန်တော်မင်းသားကြီးသိပါတယ်ဒီလိုပဲ NLD ပါတီဆိုတာလည်းဦးတန်းရွှေခေဦးတင်းစိန်ခေဒေါ်အောင်ဆန်းစုကြည်ခေယနေ့ချိန်ထိကျွန်တော်တိုင်ပြည်အပေါ်ကျွန်တော်လူမျိုးအပေါ်ကျွန်တော်ဘာသာတာသနာပေါ်ကောင်းကင်လားမကောင်းကင်လားဆိုတာယနေ့နိုင်ငံတော်လူကြီးတွေသိရှိမှာပါဒါကြောင့်ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုယနေ့ပြစ်စုံပံကာလမှာကျွန်တော်တို့အမြင့်ပြတ်ချိန်မုန်းနိုင်မှာအနာဂတ်ကျွန်တော်တို့တိုင်ပြည်ကောင်းစားမယ်ဒီမှာဟုတ်ပဲနဲ့နော်အဲဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီကိုကျွန်တော်တို့အမြင့်ပြတ်ချိန်မုန်းနိုင်ပြီဆိုရင်ယနေ့ပြစ်စုံပံမှာရောအနာဂတ်မှာရောကျွန်တော်တို့တိုင်ပြည်ဟာဒုက္ခတွေတွေ့နေဦးမှာပဲနော်ကျွန်တော်ပြောချင်တဲ့စကားရှင်းရှင်းလေးဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီမရှိရင်ကျွန်တော်တိုင်ပြည်ကိုဒုက္ခပေးမဲ့အခြားပြိုင်ပွဲဆိုတာမရှိတော့ဘူးနော်ကျွန်တော်တို့ဒုက္ခပေးနေတာကျွန်တော်ပြည်တွင်းနဲ့ဟာတိုင်ပက်ပဲနော်အဲ့ပြိုင်ပက်တွေကိုကျွန်တော်တို့အပြတ်ရှင်းနိုင်မှုလို့လေဒီပြိုင်ပက်တွေကျွန်တော်တို့မြေပေါ်မှာမရှိဘူးဆိုရင်ကျွန်တော်တို့နိုင်ငံဟာနှစ်အငဲနဲ့နှစ်အငဲနဲ့အနှဲငယ်ပေါ့နော်နှစ်အနှဲငယ်အတွင်းမှာအာရှမှာအင်အားကြီးတဲ့နိုင်ငံတစ်နိုင်ငံဖြစ်လာပြီ။ဒါကြောင့်ဆိုတော့ကျွန်တော်တို့မှာရေကန်မြေကန်တွေကောင်းတယ်နော်ရေကန်မြေကန်တွေကောင်းတယ်ကျွန်တော်မှာမြေပေါ်မြေရောက်တန်ဆာတာတွေအများကြီးရှိတယ်နော်ဒီလိုပဲကျွန်တော်တို့တိုင်းပြည်မှာပတ်ဝန်းကျင်မှာကျွန်တော်တို့ ਨੇ နေမီဆက်ဆက်နေတဲ့နိုင်ငံတွေဟာအင်အားကြီးတဲ့နိုင်ငံတွေဖြစ်တယ်เนาะဒီလိုပဲကျွန်တော်တို့တိုင်းပြည်မှာ135မြို့တိုင်းရင်းသားတွေဥမကွဲတိုက်မြစ်ပြက်နဲ့เนาะကျွန်တော်တို့နေထိုင်မှုအတွက်ဒေါ်အောင်ဆန်းစုကြည်နဲ့ NLD ပါတီမရှိဘူးလို့ရတယ်เนาะဒေါ်အောင်ဆန်းစုကြည်ကကျွန်တော်ခုနပြောသလိုပဲ1988ကနေပြီးတော့ယနေ့2023ကျွန်တော်တို့တိုင်းပြည်ယခုလိုစီးပွားရေးကျန်းမာရေးပညာရေးနှိမ့်ကြအောင်တိုက်ခံတယောက်ဆိုတာတက်ကိုရုံမှောင်မှုအပေါင်းတက်ဖြူဆောင်းပြီးတော့သူ့ရဲ့အကျိုးအတွက်သူ့မိသားစုအကျိုးအတွက်တိုင်းတစ်ပါးသားတွေအကျိုးအတွက်လာလှုပ်ဆောင်ခဲ့ပြီးတော့ကျွန်တော်တိုင်းပြည်နော်အခုလိုကြီးနော်စီးပွားရေးကျန်းမာရေးပညာရေးနှိမ့်ကြနေတာတွေကိုလှုပ်ဆောင်ပေးဖို့သူ့မှာအစီအစဉ်မရှိဘူးဒါကြောင့်လည်းဒေါ်အောင်ဆန်းစုကြည်ကလူဘိန်းကြိုက်စကလုံးတွေပျော်ပြီးတော့လူဘိန်းတွေပဲကြိုက်ခဲ့တာနော်လူဘိန်းတွေပဲကြိုက်ခဲ့တာဒေါ်အောင်ဆန်းစုကြည်မှာဘာအရေးချင်းမှမရှိဘူးနော်ဒေါ်အောင်ဆန်းစုကဘာအရေးချင်းမှမရှိဘူးအရေးချင်းမရှိဘူးလေဆူရဖြစ်တဲ့ချိန်မှာဝင်ကြီးဌာန၄ခုကြီးကိုတော့ကောက်ယူလိုက်ရတဲ့အစနစ်ရောက်သွားတာเนาะကျွန်တော်ကအမှန်တည်းပြောတာပါဒါကြောင့်ကျွန်တော်မင်းသားကြီးတန်လိုက်ထန်ချထားတယ်เนาะတန်လိုက်ထန်ချထားတယ်ဒေါ်အောင်ဆန်းစုကြည်မြမတမိုင်းမှာပြန်ပေါ်လာဘူးမလို့တော့เนาะကျွန်တော်ကျန်တဲ့လူတွေတော့မပြောဘူးဒေါ်အောင်ဆန်းစုကြည်မရှိရင်ထမိန်တကူနဲ့အာနာပြမဲ့ကောင်ကြီးတယောက်မှမရှိတော့ဘူးကျွန်တော်တိုင်းမှာယနေ့ပြစ်စုံပံကောင်းပါအနာကက်ကောင်းပါအနာကက်ပါကျွန်တော်တိုင်းပြည်ကိုဥဆောင်မဲ့လူငယ်လူရွယ်တွေเนาะလူငယ်လူရွယ်တွေဒီလူငယ်လူရွယ်တွေတက်ဒေါ်အောင်ဆန်းစုကြည်ကျွန်တော်နိုင်ငံရေးတမိုင်းမှာမရှိဘူးလို့ရတယ်နိုင်ငံတော်လူကြီးများကိုနိုင်ငံတော်စီမံချက်နဲ့ကောင်းစီလူကြီးများကိုပေါ့เนาะဆိုရဖွဲ့လူကြီးများကိုကျွန်တော်လေးလေးနက်နက်တိုက်တော့မှာတယ်ဒေါ်အောင်ဆန်းစုကြည်ရဲ့ကျူးလွန်ခဲ့တဲ့အပြစ်တွေကိုတိုင်းတိပြည်တိကဘာတိထုတ်ပြန်ပြီးတော့ဥပဒေအရထိရောက်စွာအရေးယူဆောင်ရွက်ပေးဖို့လိုတယ်လို့NLD ပါတီကိုလည်းဖျက်သိမ်းပြီးလို့လိုပါတယ်ကျွန်တော်တိုင်းပြည်ရဲ့အနာဂတ်အတွက်နော်နိုင်ငံတော်လူကြီးတွေမစွမ်းဆောင်နိုင်ဘူးဆိုရင်တော့ကျွန်တော်တို့တွေစွမ်းဆောင်ပါလိမ့်မယ်နော်ကျွန်တော်တို့စွမ်းဆောင်ပါလိမ့်မယ်နော်ကျွန်တော်ကတော့အခ
ြားသူတွေကိုတတ်ခဲ့မှာမဟုတ်ဘူးကျွန်တော်နိုင်ငံကိုနှစ်ပေါင်းများစွာဒုက္ခပေးခဲ့တဲ့ဒေါ်အောင်ဆန်းစုကြည်မြန်မာနိုင်ငံကြီးလောကမှာပြန်ပေါ်လာလို့မရဘူးဒါမင်းသားကြီးရဲ့တန်ဋိဌာန်ပဲဒီလိုတားလဲကျွန်တော်တိုင်းပြည်တွေကျွန်တော်လူမျိုးတွေကျွန်တော်ဘာသာတာသနာတွေဖြစ်တယ်ကျွန်တော်တို့မဟုတ်ဘူးနော်ဒေါ်အောင်ဆန်းစုကြည်မြန်မာနိုင်ငံကြီးလောကမှာပြန်ပေါ်လာမယ်ဆိုတဲ့တနေ့မင်းသားကြီးကျူးစင်တက်တဲ့နေပဲဒါမှတ်နော်မင်းသားကြီးကျူးစင်တက်တဲ့နေပဲဘာကြောင့်ဆိုကိုတိုင်းပြည်တွေကိုလူမျိုးတွေကိုဘာသာကိုတာသနာတွေမင်းသားကြီးလုပ်ပြမယ်နော်ဒေါအောင်ဆန်းစုကြည်မြမနိုင်ငံကြီးလောကမှာပြန်ပပေါ်လာစေရဘူးနှစ်ပေါင်းများစွာကျွန်တော်တိုင်းပြည်ကိုဒုက္ခပေးခဲ့တဲ့ဒီမိမယုတ်နော်ဒီမိမယုတ်နော်ဘတော်မှမပေါ်လာစေရဘူးအမင်းသားကြီးရဲ့တန်တိတ်ထံမှာ